မင်္ဂလာပါရှင် ဧပြီလ 23 ရက်နေ့ညပိုင်းနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်ဆရာနာသိမ်းမီနောက်ပိုင်းမြေပြင်အခြေအနေအပါအဝင်သတင်းတွေထုတ်ဖော်ရေးသားနေခဲ့တဲ့မုံရွာအခြေစိုက်မုံရွာကိစ္စမီဒီယာကလုပ်ငန်းတွေရပ်နားကြောင်းကြေညာခဲ့ပါတယ်ညမအာနာသိန်းစိယောစုခေါင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဟာအာဆီယံအစည်းအဝေးတက်မတက်သတင်းတွေအမျိုးမျိုးထွက်ပေါ်ခဲ့ပြီး Nikkei Asia သတင်းမှာတော့စိယောစုခေါင်းဆောင်ဟာအာဆီယံအစည်းအဝေးတက်မယ်လို့စစ်ကောင်စီပြောရေးဆိုခွင့်ရှိသူကပြောတဲ့အကြောင်းဖော်ပြထားပါတယ် အဲ့ဒီသတင်းလေးပါဝင်နောက်ဆုံးရသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ငပူတော်မြို့နယ်ရွေးကောက်ပွဲကော်မရှင်ရုံးကိုဧပြီလ 22ရက်နေ့မနက်10:00အချိန်ကစစ်တပ်အင်အားများစွာနဲ့ဝင်စီးခဲ့ပြီးအဲ့ဒီရုံးကရုံးအဖွဲ့တစ်ဖွဲ့လုံးနဲ့စာရွက်စာတမ်းတွေကိုသိမ်းယူခေါ်ဆောင်သွားခဲ့တယ်လို့သိရပါတယ်မဲဆင်းတွေလက်ကျန်မဲစာရွက်တွေနဲ့စင်းစရားတွေသိမ်းယူသွ
ဒီနေ့မှာရနာလိုက်ပြီဖြစ်တယ်လို့ကြေညာချက်မှာပါရှိပါတယ်။စကိုင်းနိုင်းနေသားကြီးမုံရွာအခြေဆိုင်မုံရွာကိစ္စမီဒီယာရဲ့လုပ်ငန်းတွေကိုရနာကြောင်းဧပြီလ24ရက်နေ့မှာအတီးပေးကြေညာခဲ့ပါတယ်။ဂျာနယ်ထုတ်ဝေမှုကိုဖေဖော်ဝါရီလကုန်ကစတင်ရနာခဲ့ပြီးအွန်လိုင်းသတင်းတင်ဆက်မှုကို ဧပြီလ24ရက်နေ့ဒီနေ့မှာရနာလိုက်ပြီဖြစ်တယ်လို့ကြေညာချက်မှာပါရှိပါတယ်။မုံရွာအခြေဆိုင်မုံရွာကိစ္စမီဒီယာဆီယနာသိမ်းမီနောက်ပိုင်းမြေပြင်အခြေအနေပါဝင်သတင်းတွေကိုရေးသားတင်ဆက်ခဲ့ပြီးအခုဘာကြောင့်ရနာကတလဲဆိုတာကိုတော့မသိရှိရသေးပါဘူး။ဒါမဲ့ဧပြီလ24ရက်နေ့အင်ဒိုနီးရှားနိုင်ငံဂျကာတာမြို့တော်မှာကျင်းပပြုလုပ်မဲ့အာဆီယံထိပ်သီးအစည်းအဝေးကိုမြန်မာအာဏာသိမ်းစိုးစုခေါင်း
Asia သတင်း ဌာန က ဖော်ပြ ပါရ တယ် ဘိုးချုပ် မူကြီး မင်း အောင်လှိုင် ဂျကာတာ ကို သွား ရောက် မလား ဆို ပြီး မေး မြန်း ခဲ့ ရ မှာ သူ တေချာ ပေါက် သွား လိမ့် မယ် လို့ ပြော ရေး ဆို ခွင့် ရှိ သူ က Nikkei Asia ကို ပြော ခဲ့ တယ် လို့ သိ ရ ပါ တယ် ဒါပြင် ယာရူကြီး စစ်ဖက် အရာ ရှိ ကြီး 12 ဦး နေ အကျယ် ကျိုး အောက် ကြာ ရောက် နေ တယ် ဆို တဲ့ social media သတင်း တွေ ကို လည်း ဘိုးမူချုပ် ဇော် မင်း ထွန်း က ပယ် ချ သွား ခဲ့ ပြီး ဒါဟာ ကောလာဟလ တွေ ဒါ ဖြစ် တယ် လို့ သူ က ပြော ခဲ့ တယ် လို့ သိ ရ ပါ တယ် Yashi Jirega, Nibiro Maduro, Tawin Nego, Sangue, Long Yani Jabare, Lutuga, Yoga, Lusuvare. Larus, and in it, I see and gowns on ya, I see we go. Nema Anna thinks it gowns on Bojo Muji meal like they all lay mellow. Malaysia Nanga Jai, Winji. Hisham Mudin, who sang up Yoga, a jang right at the Intanaga, Goka, Pop Yagabare. A jumper sick gowns, he got Pinyai, Yanaya, Piane, Lepanai, Long Navy. Say a nation let out Pinya, Tinja, Lujim, Michie, Jang Dari. စီအာစီယာမရီကတော့စစ်ကောင်စီရဲ့လုံရအောင်မြင်နိုင်အမျိုးမျိုးဆန္ဒပြတောင်းခံနေကြပါတယ်အကျန်းဖက်စစ်ကောင်စီရဲ့ပညာရေးရန်နေရာလဲပတ်နိုင်မလားသတင်းအပြည့်စုံကိုဆက်လက်ကြည့်ရှုလိုက်ရအောင်ပါညီမနိုင်ငံအကြောင်းတွေကိုကိုဗစ်ကပ်ရောဂါကြောင့်ပိတ်ထားခဲ့ရတာစာတင်နှစ်နှစ်ကျော်ခဲ့ပါပြီအာဏာသိမ်းစစ်ကောင်စီကြံဖက်တက်ဖွဲ့ကတော့မေလမှာကျောင်းတွေပြန်ဖွင့်မယ်လို့ကြေညာထားတာရှိ
Usong, Pawin it. The Gun Takadu, Jonamia, Tamagai, Ogra, Gome and Taku, Mimian Tavari. Sikong Ziga, Johnny, Pianpungay, Bar reception nine. Now Bar John Johnny. Oh, Dinia, Madam, General Yazondiamaga, Janoga, Johnny, go Pianpun, Biro, John. ဒီเจ้ามาเจ้ามาเจ้าတွေကဒီပညာရေးစနစ်ကြီးကိုဘယ်လောက်ပဲတသိမ်းမမအဲဟိုမှာကျွန်တော်ပြောချင်တာကเจ้าသားတထောင်မဲ့တက်တက်တသိမ်းမဲ့တက်တက်ဒုတိမဟုတ်เจ้าသားလင်းငန်းဆက်အောင်ပဲတက်တက်သူတို့ဘက်ကဝါရဖြန့်ချင်မှုကတော့ဆက်ရှိနေမှာပဲဒါပါလဲဆိုတော့သူတို့ဟာအဲတက်ကတူတို့ပြန်ဖွင့်มาတယ်ဒီတက်ကတူပညာရေးရန်ရာဒီပညာရေးရန်ရာကြီးဟာပုံမှန်တိုင်းပြန်ပြီးလဲပတ်နေပါတယ်ဒီတက်ကတူ
ကျွန်တော်တို့ရဲ့ပညာတက်ချင်းပေါ်မှာပညာမတက်ချင်းပေါ်မှာလည်းသူတို့ကသိအာယုံဆိုင်ခဲ့ရမယ်မဟုတ်ဘူးဘယ်တုန်းကမှလည်းသူတို့အနေနဲ့အဲ့ဒါကိုအလေးမထားခဲ့ဘူးဆိုတော့အဓိကတော့သူတို့ဟာဒီပြကျင်တာပဲဒါသာသူတို့ဟာတိုင်းပြည်ကိုကောင်းကောင်းထိန်းချုပ်နေနိုင်ပြီးတော့ဒီပညာရန်ရည်ပြည်ပြည်လေပတ်နေရတယ်ဆိုတဲ့ဟာကိုပဲပြကျင်တာမျိုးဖြစ်တယ်ပြုံးပြန်တက်မှတ်ဆရာဆရာမတွေဟ
အကျဉ်းထောင်ထဲရောက်နေရတာရှိတယ်စစ်ကြောရေးထဲရောက်နေရတာရှိတယ်အဲ့ဒီမျက်နှာတွေကမထောက်ပေါ့ဗျာဒီလားဆရာမ
ဖြစ်နေပြီးတော့ဒီစပနတ်အောက်ကိုတကယ်ဝတ်တွားပြီးတော့ဝင်နေလောက်ရမျိုးတွေလုပ်နေရလို့ပဲဟိုကျွန်တော်တို့ကနေပြီးတော့ဆိုရလိမ့်မယ်။ So, ကျွန်တော်တို့အနေနဲ့ကတော့အရင်ကတည်းကလည်းဆိုခဲ့ပြီးတယ်လို့ပဲဟိုကျွန်တော်တို့မှာပြည်သူအာဏာပြန်လာတဲ့နေ့ကျရင်ဒါပြင်းထန်စွာကျွန်တော်တို့ဟာပြစ်ဒဏ်တွေပေးရလိမ့်မယ်ဒီလိုလူမျိုးတွေအတွက်ဒါအဲ့ဒါဒီခုနပြောတဲ့ဆရာဆရာမတွေအပါအဝင်ကျန်တဲ့ဝန်ထမ်းရန်ရာတွေတခုလုံးတော့ပဲဖြစ်တယ်ဆိုတော့ကျွန်တော်တို့နောက်ထပ်ပြည်သူအာဏာပြန်လာပြီးတော့တကယ် Federal Democracy နော်ပြီးတော့ဒီအလွှာအသီးသီးမှာရှိနေတဲ့ဝန်ထမ်းတွေအတွက်ဝန်ထမ်းတွေနဲ့ပဲကျွန်တော်နိုင်ငံကိုပြန်ပြီးတိဆောက်ကြရလိမ့်မယ်ဒီအရေးတော့ပုံကာလအတွက်မှာပြည်သူကိုတက်ဆောက်ဖောက်ခဲ့တယ်ចောင်းသားចောင်းသူတွေကိုတက်ဆောက်ဖောက်ခဲ့တယ်နိုင်ငံတော်ကိုတက်ဆောက်ဖောက်ခဲ့တယ်ဆိုတော့သူတွေနဲ့တော့ကျွန်တော်တို့ရဲ့ဒီတိုင်းပြည်ကိုပြန်ပြီးတိဆောက်လို့ရမှာမဟုတ်ဘူးသူတို့တော့ကျွန်
ตัวนี้ก็ไม่ได้ทําอะไรเลยคือมันก็ยอมไม่ได้ว่าเจ้าเนี่ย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 ไม่ได
ကျွန်တော်လည်းတွားပြီးတော့ဒီမှာအချိန်ကြီးတော့ကြာနေခဲ့ရပြီပေါ့နော်အဲဟိုဆုတ်ကျွန်တော်လည်းတွားပြီးတော့ဒီမှာအချိန်ကြီးတော့ကြာနေခဲ့ရပြီပေါ့နော်အဲကျွန်တော်ကလို့ရတဲ့တိုက်ပွဲဝင်နေတယ် CDM လောက်ထားနေတိုင်းလည်းချိတ်ဆက်ပြီးတော့တိုက်ပွဲဆက်ဝင်နေတယ်CDM ထက်မကလို့လို့ရတဲ့ဟာတွေကျွန်တော်လုပ်နေအောင်ဒီမှာရေကြောင်းကြောင်းတော့တော်တော်များများလေးကိုအဒီချိန်မှာစတဲ့ဖွဲ့ထက်ဆိုလို့ချင်းတိုက်ပွဲဝင်မှုကိုအားလုံးကပြီးနေတယ်လို့ထင်တယ်အာနာသိင်းခဲ့တဲ့ဖေဖော်ဝါရီတရနေ့ကစပြီးစစ်ကောင်စီချမ်းဖတ်တပ်ဖွဲ့တွေဟာကျောင်းသားကျောင်းသူတွေပြည်သူတွေကိုဖမ်းဆီးမှုတွေရှိနေပြီးအပြည်
Miba Uga, Kulu, Piovari. The Kubica Lama, Kaleri Johnny Le Petar, you know, did not by Sana de Muba, Jono, Johnny Piam Puena in the Ugo. I don't Miba Yonine, Kalea Pina, you the body, say Puba Muli Silvia. A Kubica Lado, Male, Maro Nine, the Tatami, the daughter, so in Puba Muli Shiga, Bono, Tame H. Maroko Nine, Jambia, my points, and say Pepe, good Tatami, Jamai Jambono, the Kubica Lama, Kaleri Nine, Kusata, Banya Pedalu Shi. Maru Ninea, the clear Jamayu, Semipia Banya Pima Suya, Dragovic, Alama Jumpy Taraule, Suya Nina Locate out Genadebono. A man is so many Pina in and Lanamo with one Ludo, Maru Locate Alio Shiabono, Alio Shiba. Sikonzi adding Alaba and Chola by Lama, Johnny Pian Pueme, Suvio, Genia Tara Shiabono, Ariana de Sikonzi appointed Johnny Ma, Amai Tadamido, John Tamala, Ludora Sili. Amaru, Ama, and the Nebono, Ama Mibatia, and Nina, can you just know Amaga, Matau Bono? A Kua, the Anna Thing Wibono, the Anna Thing Wire come Maduru, Jamu Pian Pueme, so in Le, Amaru Nina, Tabu, Dressim, Tamalim Hopu, Amaru Lugene, Maria Suya Pianta Mada, Maria Tata Miru, Jam Tami Bono, Anna Thing Suya, Lome, the Pianais and the Guru, Maruni, Lam Camu, Tamalim Hopu, Amaru, Maru Mibari Bagani, Amaru Tan and Rauton and Rame. เสียเสียมาเองนี่แหละซีเรียมากูบ้องป่าวนไปแล้วด้วยแหละมารู้มีบ้าเองนี่เนี่ยเจซุยังเต็มจนเราจะมาจ้องดูเลยจ้องตัวมาเต็มแค่เนี่ยนี่แหละเกษาจนเราก็ตั้งแต่ชอบไปแล้วดูดีไม่好พี่อาไปไปแล้วจ้องมาจะใครลงไม่เอาจะทำให้ไม่เอาไม่เอาอารมณ์มีสุดแล้วด้วยโอ้ใส่เท่ามาแต่แกก็ดีปีนี้สนิทอยู่ลงว่าสงสารพี่แต่ไปเมาไม่รู้ด้วยท่าจะไปแล้วจ้องมาจะจับไปลูบาร์เลยไหมจ๊ะ လူမှုကွန်ရက်ပေါ်မှာပြန်နံနေတဲ့သတင်းမာတွေကိုတိုက်ဖြတ်တဲ့အနေနဲ့လူလူကြပြန်နံနေတဲ့သတင်းတစ်ပုဒ်ကိုစီစစ်မေးမြန်းချက်တွေနဲ့ဆက်လက်တင်ဆက်ပေးကြပါမယ်။အာနာသိန်းစစ်ကောင်စီရဲ့တပ်မ 33ပုံကံသူများလာသဖြင့်ဖားကန့်လုံငင်ကအာနာသိန်းစိုးစုတပ်သား 32ယောက်ကကရင်တပ်မဟာ 6စီတို့အလင်းဝင်လာတာကိုမိမိတို့ကရင်တပ်မတော်ကလှိုက်လဲပြူငါစွာကြိုးစိုးခဲ့ကြကြောင်းကနဦးသတင်းရရှိပါသည်ဆိုပြီးချင်းမီဒီယာချင်းပြည်နယ်သတင်းဆိုတဲ့ Facebook စာမျက်နှာကနေတင်ထားခဲ့တာဖြစ်ပြီးအဲ့ဒီသတင်းမှာကိုပြန်လည်မျှဝေသူတထောင်ကျော်ရှိခဲ့ပါတယ်ဒီသတင်းကိုပြန်လည်မျှဝေသူတွေမှတ်ချက်ပေးသူတွေအများစုဟ
ဒီတရင်ဟာအမှန်ဖြစ်ကြောင်းယုံကြည်ပုံရတယ်မှတ်ချက်တွေပေးခဲ့ကြတာကိုလည်းတွေ့ရပါတယ်။ဒါကြောင့်မြစည်းမကနေဒီတရင်နဲ့ပတ်သက်ပြီး KIO ကျွန်တော်ကျင်လာတော့အချင်းမရှိတဲ့သတင်းတို့ပဲကျွန်တော်ပြောလို့ပါတယ်။ဟုတ်ကဲ့ဟုတ်ကဲ့ဒါသတင်းအမှားပဲပေါ့နော်ဆရာတို့လောအစဲဒီသတင်းချက်လည်းမရဘူး။အေးအဲ့တော့ဒီသတင်းဒီလင်းမူလာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာတော့ဘာဖြစ်အကြောင်းကြားရမှာပဲ။ကျွန်တော်တို့သတင်းကိုပေးရမှာပဲ။တို့ကသတင်းမပေးဘဲနဲ့ကိုယ်နေလို့တော့မရဘူးလေ။ကျွန်တော်ကိုယ့်တတိဘာမှသတင်းပေးဘဲနဲ့
မြန်မာနိုင်ငံအတွင်းရှိပြည်သူပြည်သားတွေနဲ့ပြည်ပအောင်မြန်မာနိုင်ငံသားတွေအတွက်ထက်ဆင့်စူးစမ်းမှုတစ်ခုအနေနဲ့ Free to Air Mizzima TV Channel မြန်မာရုံမြင်တန်ကြားလိုင်းကိုမြန်မာနိုင်ငံမှာသာမကအာရှတိုက်အတွင်းရှိနိုင်ငံတွေအားလုံးမှာပါဖမ်းယူကြည့်ရှုနိုင်ပါပြီ။လက်ရှိအချိန်ထိ Mizzima TV Channel ကိုမြန်မာနိုင်ငံအတွင်းကြည့်ရှုနေနိုင်တဲ့နှစ်ပေဂျိုရုဆလောင်တွေနဲ့တခြားနိလန်တွေအပြင်အောက်ပါနိလန်တွေတိုင်းလည်းထပ်မံကြည့်ရှုနိုင်ပြီးဖြစ်ပါတယ်။အောက်ပေါ်ပြပါဂျူလူကနေတဆင်လူကြီးမင်းတို့တက်ဆင်ထားတဲ့ရှစ်ပေဆလောင်းနဲ့ဖမ်းယူကြည့်ရှုနိုင်ပါပြီ။မီယာဆက်3ဂျူဒူမှာ downlink frequency 3840 MHz sample rate 29.72 မှာဖမ်းယူကြည့်ရှုနိုင်ပြီဖြစ်ပါတယ်။ free to air Mizzima TV channel ကိုနေ့စဉ်မနက်6နာရီကနေညတကောင်ရန်12နာရီအထိမြန်မာနိုင်ငံနဲ့အာရှနိုင်ငံတွေကိုမြန်မာဘာသာနဲ့ထုတ်လွှင့်လျက်ရှိနေပါတယ်။ဒါပြင် Mizzima ကို Facebook, YouTube နဲ့ application အပါအဝင်အခြား media platform တွေကနေတဆင်လည်းဖမ်းနိုင်ကြည့်ရှုနိုင်ပါတယ်။Mizzima TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့ရပါ။စောင့်မျှော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးထူးပဲတင်ရှိပါရစေ။